Mid Finals. မြမရိုးရလက်ဝဲကျော်ဆိုးလဲဦးနဲ့တွေ့ဆုံဖို့ဒိုရိုးရလက်ဝဲကလပ်ကိုရောက်ရှိခဲ့ပါတယ်။ထိုင်းကစားသမားတာဝန်ချိုင်းနဲ့ထိုးသတ်မဲ့ဆိုးလဲဦးကသူ့ရဲ့ဒီပွဲပေါ်မှာပြင်ဆင်ထားပုံကိုအခုလိုပြောပါတယ်။ဟုတ်ကဲ့ဟိုကျွန်တော်နဲ့ထိုးမဲ့ထိုင်းကစားသမားကြောင့်တော့လေးလာထားပါတယ်။သူ့ရဲ့အာနေချအာတာချက်တွေသူ့ရဲ့ဘလူးကစားဒါအာတာလဲဆိုတာသူ့ပွဲကိုကြည့်ရပါတယ်။တို့မြန်မာလက်ဝဲလာရှင်းတဲ့အခါမှာတော့တို့ကဟိုမြန်မာလက်ဝဲကိုတို့ကအရန်ကြောက်တယ်တို့ကလာရှင်းတော့ရှင်းတယ်ပါလေဒါပေမဲ့တို့လာပြိုင်တိုင်းတို့ဘယ်လိုပြောရမလဲအရှုံးနဲ့ပဲတို့ရေးဆိုင်ရတော့ဗောနော်အနိုင်ရယ်ဆိုတော့မရှိပါဘူးဘာကြောက်လဲဆိုတော့မြန်မာလက်ဝဲကအရန်ကြမ်းတော့ဗောနော်ခေါင်းတွေလည်းပါကိုလှုပ်လို့ရတယ်ဆိုတော့တို့တွေအရန်အလို့ထိုးရတဲ့အတွက်တို့တွေအရန်ကြောက်ခဲ့တယ်ရိုးရလက်ဝဲကိုငွေထိုင်းလို့ကဘာကျော်အားကစားပြဖြစ်စေဖို့သူအခုလိုပြောပါတယ်မွေထိုင်းလိုမျိုးကဘာကျော်ဆိုတော့အားကစားဟိုမြောက်စားပေးတဲ့လူတွေရဲ့ပြီးတော့အဲနိုင်ငံတကာလည်းထိုးဖောက်လို့ရအောင်ပေါ့နော်မြန်မာလက်ဝဲလည်းသူလူသိများအောင်လည်းနိုင်ငံခြားမှာလည်းအဲလိုမျိုးလိုက်ချိပပေးတဲ့လူရှိတော့အဆင်ပြေမှာပါရန်ကုန်မြို့မှာကျင်းပပြီးစီးခဲ့တဲ့ MMA ပွဲတွေမှာဝင်ရောက်မရှင်ပြိုင်ဖြစ်ခဲ့တဲ့အကြောင်းကပွဲကြမြန်မာပြည်မှာလာချိပမယ်ဆိုတော့ကျွန်တော်ဝင်ပြိုင်မယ်လို့တော့စိတ်ကူးတာပါနော်ဟိုအရေတော့လာအချစ်ပါတဲ့မမေပွဲတရားကိုစီစဉ်လည်းမရှိဘောနော်ကျွန်တော်တို့လည်းလူကြီးတရားလူတရားလည်းဝေပြိုင်မလားဆိုပြီးတော့အဲ့လိုမျိုးလည်းပြောရဘောနော်ဟိုအဲ့လိုမျိုးပြောရတဲ့အတွက်စီစဉ်လည်းမရှိတဲ့အတွက်ဘူးမပြိုင်ရတာပါ MMA ပွဲတွေမှာရှင်ပြိုင်ဖို့ဘယ်လိုပြင်ဆင်တက်လဲဆိုတာကိုဒီလိုပြောခဲ့ပါတယ်ဘာချက်များရှိရကျွန်တော်တို့ဘယ်လိုပြောမလဲဟိုအဲ့လိုမျိုးကစားသမားတွေနဲ့ထိုးဖို့တရားဟိုတကယ်လို့စီစဉ်ရှိမယ်ဆိုလဲပဲကစားသမားမဆိုဘူးဒီမှာ weight injury weight down to ဆိုတော့ကျွန်တော်တို့ဒီကြီးရလဲဟိုထိုးဖို့စအားပေးမယ်ဆိုတော့ကျွန်တော်လည်းထိုးဖို့စီစဉ်ရှိပါတယ်။ပွဲတိုင်းတော့စိတ်ဝင်စားပါတယ်။ကျွန်တော်တို့ကဒီအားကစားပဲဒီလုံးနေပဲလုံးလဲဆိုတော့လက်ဝိနဲ့ပတ်သက်လို့ရှိပွဲတိုင်းတော့စိတ်ဝင်စားတယ်။ခဲတာကျွန်တော်တို့နိုင်ငံမှာဟိုပြောမယ်အားကစားပစ္စည်းတွေရဲ့ညစနစ်ရဲ့နည်းတဲ့အတွက်အဲ့လိုမျိုးပြန်ပွဲမျိုးမှာဝေပြန်နေရပါတော့။ပြောမယ်ဆိုအများကြီးဟိုအနေကျက်ရှိတာပေါ့။တကယ်လို့ဝိုင်းဝန်းထောက်ပပြီးတော့ဗောနောအဲ့လိုမျိုးအားကစားပြည့်စည်တွေစစုံလုံးလုံးနဲ့မြင်းပြကောင်းတွေလည်းအများကြီးလှုပ်ပေးမယ်ဆိုတော့ဟိုအဲ့လိုမျိုးပြန်ပွဲမျိုးတော့ဝေပြန်လို့ရတယ်ဒီတိုင်းဆိုတော့ဘလို့မှဝေပြန်လည်းမရပါဘူးညစနစ်အားနည်းနေပါလေအားပေးနေပြေးတာလည်းအများကြီးရှိရတယ်သူတို့လည်းအရင်ချင်းချင်းတင်တာဗောနောအခုလိုအားပေးနေတဲ့ဟိုကိုလည်းပြေးတာရှိမှလည်းပြန်ပွဲဝေရတာဘူးလူတွေပြောတာဗောနောဟိုနိုင်ငံတကာနဲ့ပြန်ရဟိုထိုးရမှာပြန်ရမှာဆိုအရာဟိုဥသာအတန်ကျရှိတာအရာဟိုဘယ်လိုလဲစိတ်ထက်တာတော့ဘောနော်အဲ့လိုမျိုးပြန်ရမှာဆို This program is proudly brought to you by Myanmar Lakmao CAG Media House